စနေနေ့ကဝိုင်းအိုပြည်နယ်ဒေတန်မြို့မဲဆယ်စည်းရုံးပွဲမှာသမ္မတဒေါ်နယ်ထရန့်ပြောဆိုခဲ့တဲ့အကြောင်းအရာတွေတော်တော်များများသတင်းကောင်းကြီးပိုင်းတွေမှာဖော်ပြကြပါတယ်။အဲ့ဒီအကြောင်းအရာတွေထဲမှာမက္ကဆီကိုနိုင်ငံမှာတရုတ်နိုင်ငံကမော်တော်ကားထုတ်လုပ်ရေးကုမ္ပဏီတီထောင်နေတာနဲ့ပတ်သက်လို့ထရန့်ပြောခဲ့တဲ့အကြောင်းအရာတစ်ခုလည်းပါဝင်ပါတယ်။We're going to put a 100% အဲ့ဒီဘက်ကဖြတ်ပြီးတင်ပို့လာမဲ့ကားတွေကိုကျွန်တော်တို့တရားရာဂိုင်းတို့အခွန်စည်းချက်မှာပါကျွန်တော်သာသမရအဖြစ်အရွေးချယ်ခံရရင်အဲ့ဒီကားတွေလုံးဝရောင်းရမှာမဟုတ်ပါဘူးတကယ်လို့ကျွန်တော်သမရအဖြစ်အရွေးမခံရရင်ဒါတွေကတိုင်းပြည်ကိုသွေးချောင်းစီးအောင်အမျက်ထုတ်မဲ့အ ਨੇ ဆုံးတိုင်းပြည်ကိုဂုတ်သွေးဆုပ်မဲ့အရာတွေဖြစ်ပါလိမ့်မယ်ဒီပြောဆိုချက်ဟာနိုင်ငံရေးမှာအကြမ်းဖက်တဲ့သဘောထားပြောဆိုချက်ဆိုပြီးဝေဖန်ကြတာရှိပေမဲ့လည်းဒေါ်နယ်ထရန့်ရဲ့မဲဆယ်စီရင်မှုတွေကတော့သူဒီသဘောမျိုးနဲ့ပြောတာမဟုတ်ဘူးဆိုပြီးအလေးအနက်ခြေပါကြပါတယ်။ Republican ထက်လွတ်တော်အမတ် Bill Cassidy ကလည်း NBC ရုပ်သံမှာအခုလိုပြောပါတယ်။ The general tone of the speech ဒီမင်းကရေဘူးကအတွာလာကဒေါ်နယ်ထရန့်ဘာလို့သမရပြန်ဖြစ်တင်တယ်လဲဆိုပြီး American တော်တော်များများမေးခွန်းထုတ်တဲ့အပေါ်မှာအခြေခံပါတယ်။တယောက်ယောက်ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်အပေါ်မှာမူတည်ပြီးကွဲလွဲပါလိမ့်မယ်။သူကသမရဘိုင်ဒန်ကိုရှင်ပိုင်မှာဆိုတော့ဘိုင်ဒန်ဘက်ကဒါဟာနိုင်ငံရေးအရအကြမ်းဖက်တဲ့ပြောဆိုချက်လို့ပြောလာနိုင်ပါတယ်။သူ့ကိုကာကွယ်တဲ့သူတွေဘက်ကတော့ဒါကစီးပွားရေးအရအကြီးအကျယ်ပျက်စီးဆုံးရှုံးမဲ့ကိစ္စကိုပြောတာလို့ခုခံပါလိမ့်မယ်။နေချောင်းဖြတ်ကျော်ဝင်လာတဲ့သူတွေကတချို့ဟာလူတွေမဟုတ်ဘူးဆိုပြီးဒေါ်နယ်ထရန့်ပြောခဲ့တာသမရဘိုင်ဒန်ရဲ့နေချောင်းတရားမဝင်ဝင်လာသူတွေပေါ်ကင်တွယ်ပုံတွေနဲ့ပတ်သက်လို့ဝေဖန်ပြောဆိုခဲ့တာတွေနဲ့ပတ်သက်လို့လည်းအငြင်းပွားမှုတွေရှိနေပါတယ်။အိုဟိုပြည်နယ် Republican အောက်လွှတ်တော်မှ Mark Turner ကတော့ ABC ရုပ်သံကနေသူ့ရဲ့အမြင်ကိုခုလိုပြောပါတယ် Well of course I disagree with those in the past I think the American public အရင်ကတော့ကျွန်တော်လဲသူနဲ့ဒီကိစ္စမှာသဘောမတူပါဘူး American ပြည်သူတွေလဲသဘောတူခဲ့မှာမဟုတ်ပါဘူးဒါပေမဲ့အခုတော့လူဝင်မှုကြီးကြပ်ရေးပြဿနာကိုဖြေရှင်းနိုင်တဲ့ကိုယ်စားလှယ်လောင်းဆိုလို့ဒီသမရရွေးကောက်ပွဲအတွင်းမှာ Donald Trump တယောက်တည်းပဲရှိတယ်ဆိုပြီးလူတွေကမြင်လာကြတယ်လို့ကျွန်တော်ထင်ပါတယ်စနေနေ့ကမဲဆယ်စီယုံပွဲမှာသမ္မတဂျိုးဘိုက်ဒန်ရဲ့စီးပွားရေးမူဝါဒတွေနဲ့ပတ်သက်လို့သမ္မတဒေါ်နယ်ထရန့်အရင်ကတည်းကနှစ်ဆပူပြေးပြင်းပြင်းထန်ထန်ဝေဖန်ထိုးနှက်ပါတဲ့လာမယ့်ရွေးကောက်ပွဲဟာဒေါ်နယ်ထရန့်ကိုထောက်ခံသူတွေအတွက်သိအရေးကြီးတဲ့ရွေးကောက်ပွဲဖြစ်တဲ့ဆိုတာကိုလည်းခြံမထားပဲအဓိကပြောဆိုသွားပါတယ် I don't think you're going to have another election in this country if we don't win ကျွန်တော်သာဒီရွေးကောက်ပွဲမနိုင်ခဲ့ဘူးဆိုရင်ခင်ဗျားတို့အတွက်နောက်တစ်ခါဒါမျိုးရွေးကောက်ပွဲရှိတော့မယ်လို့ကျွန်တော်မထင်ပါဘူးဒီလိုအဓိပ္ပာယ်ရှိတဲ့ရွေးကောက်ပွဲရှိတော့မယ်လို့ကျွန်တော်တော့မမြင်ပါဘူး။ဒါကြောင့်ထွက်ပြီးမဲပေးကြပါ။မဲပေးမဲ့ရက်စွဲကိုသတိရပါ။နိုဝင်ဘာ5ရက်ဒီရက်ကတိုင်းပြည်အတွက်အရေးကြီးဆုံးနေ့တစ်နေ့ဖြစ်ပါလိမ့်မယ်။သမ္မတဂျိုးဘိုင်ဒန်ရဲ့ရွေးကောက်ပွဲမဲဆွယ်စီရင်မှုတွေနဲ့ပတ်သက်လို့တော့သတင်းဘက်ကမဲဆွယ်ရန်ပုံငွေတွေထူးထူးခြားခြားအများကြီးရတဲ့အကြောင်းအရာကိုသတင်းမီဒီယာတွေမှာဖော်ပြကြပါလိမ့်။အခုဆိုရင်ငွေသားအနေနဲ့ဒေါ်လာ155သန်းရန်ပုံငွေရနေပြီဖြစ်ပြီးဖေဖော်ဝါရီလတလတွေမှာရင်ရွေးကောက်ပွဲမဲဆွယ်ရန်ပုံငွေဒေါ်လာ53သန်းရရှိခဲ့ပါလေ။သမ္မတဂျိုးဘိုက်ဒန်ကတော့တနင်္ဂနွေနေ့အင်ဂျီရောမှာရိုမန်ကက်သလစ်ခေါင်းဆောင်တွေတော်တော်များများဖိတ်ကြားပြီးစိန့်ပက်ထရစ်ဒေးအခမ်းအနားကျင်းပနေပါတဲ့။သူဒီလိုကျင်းပနေတဲ့အချိန်မှာပဲသူ့ရဲ့မဲဆွယ်စီယုံပွဲရန်ပုံငွေကောက်ခံရရှိတဲ့သတင်းတွေသတင်းမီဒီယာတွေမှာဖော်ပြကြတာဖြစ်ကြောင်းပါခင်ဗျာ။